သွား suite ဘာနေ online class ကနေပြီးတော့ဂျိုးဆူပါတယ်ဒီနေ့မှာတော့ဂျပန်စအတန်အတွက်တိအထူးသဖြင့်နင်းင်းကိုအတန်ထွက်တဲ့အခါမှာဘလို့အတန်ထွက်ရမှာလဲဆိုတာနေပတ်သက်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်ဒီနေ့သင်မဲ့သင်ခန်းစာလေးကတော့ဟာစုအွန်တနည်းအားဖြင့်အုံးပေါင်းထားတဲ့အတန်အတွက်ဆိုတဲ့အဓိပ္ပာယ်ပါအဲ့ဒီတော့အုံးပေါင်းတဲ့အခါမှာတဲ့အုံးဆိုတဲ့အတန်ရဲ့လွှမ်းမိုးမှုကြောင့်ပြောင်းလဲသွားတဲ့ ပြောင်းမိဖတ်ဖတ်ရရတဲ့အတန်မျိုးပေါ့နော်အဲ့ဒါကတော့၃မျိုးရှိပါတယ်အဲ့တော့ဘယ်လိုမျိုးတွေပြောင်းဖတ်ရတာလဲဆီယမ်မာနဲ့တူလေလာကြည့်ရအောင်ပထမအူဆုံးကတော့ n English စကားလုံး n အဲ့တော့ n လို့အတန်ထွက်ကြည့်မြဲဆိုလို့ရှိရင်သွားနဲ့ရှာနဲ့ဖြမိတယ်အဲ့လိုအတန်တွက်မျိုးကိုထွက်ရမှာဖြစ်ပါတယ်အဲ့တော့ဘယ်အခါမှာ n ဆိုတဲ့အတန်တွက်ကိုထွက်ရမှာလဲ나라이ต라이ด라이 ra line ၏အရှိန်မာတဲ့ on ဆိုတဲ့စကားလုံးလေးပါရှိနေမှာအဲ့တော့ na line တို့ ta line တို့ဆိုတော့တော့နားလည်မယ်ထင်ပါရနော် na line ဆိုတာကတော့ nani nu ne no အဲ့လိုမျိုးပြောနေတာပေါ့နော် ta line ဆိုရင်တော့ tachi su te tou အဲ့ဒီသဘောမျိုးပြောနေတာပါအဲ့ဒီတော့သူပြောချင်တာက na ri ta ri da ri ra ri ရဲ့အရှိန်မာ on ဆိုတဲ့စကားလုံးလေးပါလာခဲ့မြယ်ဆိုရင်ဘလိုအတန်းထွက်ရမှာလဲ n ชาเนตั๊วเนထိတဲ့အတန်မျိုးကိုဖတ်အာဖြစ်ပါတယ်အဲ့ဒီတော့ဥမာစကလုံးလေးကိုလေလာကြည့်ရအောင်ဥမာစကလုံးလေးကတော့လမ်းညွတ်မှုလမ်းပြခြင်းဆိုတဲ့စကလုံးလေးပါဥမာအဖြစ်စာကြည့်တိုက်ကိုလမ်းပြပေးပါလမ်းညွတ်ပေးပါဆိုတဲ့ပုံစံမျိုးမှာသုံးလို့ရပါတယ်ဒီစကလုံးလေးကိုဘလို့အတန်ထွတ်မလဲပေါ့အဲ့တော့អ៊ុនဆိုတဲ့စကလုံးလေးကိုကိုကတွေ့ပါတယ်သူကတော့나ရဲ့အရှိန်အမာရှိတာပါ นายရဲ့အရှိမရှိတဲ့အတွတ်ကြောင့်ဘယ်လိုပုံစံမျိုးဖတ်ရမလဲဆိုတော့ n n ဆိုတဲ့ပုံစံမျိုးကိုဖတ်ရမှာပါအဲ့ဒီတော့ e နဲ့ n နဲ့ပေါင်းတဲ့အခါမှာ n n အဲ့ဒီတော့အတန်ွဲ့လေးอ่ะ n9 n9 ၊တွားနဲ့샤နဲ့ထိတဲ့အတန်မျိုးလေးကိုလို့ပေးရမှာဖြစ်ပါတယ်နောက်ထပ်ဥမာလေးကိုကြည့်ရအောင်နောက်ထပ်ဥမာလေးကတော့ sentient jeans ဆိုတဲ့ဟာတွေပါအဲ့ဒီတော့ဘယ်လိုနေရာမျိုးမှာသုံးလဲဆိုတော့ ตี้เออเมียนโก่สั่นจิมาเดเอลอปงซั่นมิ้วมาตงโลยาบาเดเอรี่ยอปงซั่นลีโอจี้จาหย่าออปอหนอออนโซเรซะกะลองลีโอตวยเดตูวอรอตะเยอเอชีมาบาตะเยอเอชีมาซือยคูน่าโลเวแอนชาเนตวานเนทีเดอตันลีบาเอรี่ยออตันถั่วลีโกถั่จี้หย่าออเอเอแอนแฮนแฮนเอรี่ยออตันถั่วลีหยาแฮนไทแฮนไดเอรี่เบยยอรอ サンチンジンဆိုတဲ့အဓိပ္ပာယ်လေးပါဒီစကားလုံးကိုလေ့ယားမယ်လို့ထင်ပါတယ်နောက်ဆုံးမယ့်စကားလုံးလေးကိုထပ်ပြီးတော့လေ့လာကြရအောင်အဲ့ဒီတော့သူကတော့အာကစားဆိုတဲ့အဓိပ္ပာယ်ပါအာကစားလှုပ်ချင်းဆိုတဲ့အဓိပ္ပာယ်ဖြစ်တဲ့အတွက်ကြောက်နားလည်မယ်လို့ထင်ပါတယ်နော်အဲ့ဒီတော့ဒီတစ်ခါမှာလေ D O D O ပေါ့နော်ဒိုဆိုတော့ဒါတီဒုဒေဒုဒါလိုင်းကလာတာပေါ့အဲ့ဒါဆိုရင်ဒါတီဒုဒေရဲ့အရှိမ ရှိနေတဲ့အခါမှာဗါအတန်ထွက်ရမှာလဲအန်ရှားနဲ့သွားနဲ့ထည့်ရဲ့အတန်လေးကိုအတုံးပြွာမှာဖြစ်ပါတယ်ဥနဲ့ဩနဲ့ပေါင်းတဲ့အခါမှာအွန်အွန်အနောက်ကဒိုအဲ့ဒီတော့အတန်ထွက်လေးဟဥဒိုဥဒိုအရိပယ်ရတော့အာကစားဖြစ်ပါတယ်အဲ့ဒီတော့မှတ်ထားရမှာကတော့ဩဆိုတဲ့စကလုံးလေးပေါ့ဩဆိုတဲ့စကလုံးလေးနဲ့ဗါနဲ့တွဲဆက်ထားရင်လဲ อ๋อเยอะนอปอเนาะดาอ๋อเยอะนอมาปอเนาะนาไลน์ณีตาไลน์ณีดาไลน์ณีร่าไลน์ณีရှိတဲ့အခါမှာဘာအတံထွက်ရမှာလဲအန်ရှားနေตั้วနေထိတဲ့အတံလေးကိုဖတ်ကြရမှာဖြစ်ပါတယ်နားလေနေเนาะအဲ့ဒါဆိုရင်တော့နောက်ထပ်ကဘယ်လိုအတံမျိုးတွေရှိသေးတလေနောက်ထပ်ကတော့ဘာအတံလဲဆိုရင်တော့အမ်ဗဇက်ပိတ်တဲ့အတံလေးပါအမ်အဲ့ဒီတော့သူဟာဘယ်အခါမှာ အမ်လို့ဖတ်ရမလဲဆိုတော့မလိုက်ဘလိုက်ဘလိုက်နေရအရှိမအုံးဆိုတဲ့စကားလုံးလေးတီရှိနေခဲ့ရဖြစ်ပါတယ်အဲ့တော့ဥမာလေးကိုကြည့်ရအောင်ဒီဥမာကတော့ကန့်ချမဆိုတဲ့အိပယ်ပါဥပမာငရယကန့်ချမကစိုးဝလိုက်တာအဲ့လိုနေရာမျိုးမှာတုံးူရပါတယ်အဲ့ဒီတော့ပထမအုပ်စုံအနေနဲ့မဲပေါ့မဲဆိုတော့မလိုက်ကမမိမူမဲမုတ်မလိုက်ရအရှိမ ออนณ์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  ตัวเน่ช่าเน่ทีเด้อตันကိုထွက်ခဲ့ပါတယ်အဲ့ဒီတော့ခုနအစ်တင်လိုက်တဲ့အာကစားဆိုတဲ့အตันအတွက်ကိုအွန်းဒိုအွန်းဒိုအလိ ए, ုအตันထွက်ခဲ ए, ့ပါတယ်ကန်เจမာကတော့အွန်းမေးအွန်းမေးအဲ့ဒီတော့အตันထွက်ကတူလားဆိုတော့မတူအွန်း ਨੇ အွန်း ਨੇ ပေါင်းထားတာဆိုပြင်မဲ့မဲဤလူမျိုးမာလိုင်းนี่ရှိနေခဲ့တယ်ဆိုရင်မာလိုင်းရဲ့အရှိမအွန်းဆိုရင်ဗာအตันထွက်ရမှာလဲ အမ်ဘာဇက်ပိတ်တဲ့အတန်လေးကိုထပ်ပေးရမှာဖြစ်ပါတယ်။အွန်းမေကန့်ကြမဆိုတဲ့အသေးလေးပါ။နောက်တစ်လုံးကိုလေ့လာကြည့်အောင်။ရှင့်နဲ့အုံးနဲ့ပေါင်းထားတာပေါ့နော်။ရှင့်ရဲ့ဒါလေးကဘွန်းဆိုတဲ့တန်ွဲ့လေး။ဘာဘီဘူဘေဘူရဲ့အရှေ့မှာအွန်လီရှိနေပါတယ်။အဲ့ဒါဆိုရင်ဘာအတန်ထွတ်မလဲ။အမ်ဘာဇက်ပိတ်တဲ့အတန်လေးပါ။ရှင်ဘွန်းရှင်ဘွရှင်ဘွတည်င်းစာလို့အတန်ထွတ်ရမှာဖြစ်ပါတယ်။ အဲ့ဒီတော့ဗဇက်ပိတ်တဲ့ m ဆိုတဲ့အတန်လေးကိုထွက်ဖို့မမီပါနဲ့နော်အဲ့ဒီတော့နောက်ဆုံးမရှိကလုံးလေးကိုဆက်လက်ပြီးတော့လေ့လာကြည့်ရအောင်သူကတော့ခဲတန်ဆိုတဲ့စကလုံးလေးဖြစ်ပါတယ်အဲ့တော့ခဲတန်ဆိုတဲ့စကလုံးလေးကိုကြည်လိုက်မယ်ဆိုရင်အွန်းဘာရေးအရှိမှလဲဆိုတော့ပပラインပေါ့နော်ပပီပူပေပို့ပလိုင်းရဲ့အရှိမှအွန်းဖြစ်တဲ့အတွက်ကြောင့်ဘာတန်ထွက်ရမှာလဲ m ပါဇက်ပိတ်တဲ့အသံပြေရပါမယ်။အဲ့ဒီတော့ဖတ်ကြည့်မယ်ဆိုရင် इ နဲ့ o နဲ့ပေါင်းတဲ့အခါမှာ mpso mpso ပါဇက်ပိတ်ပြီးတော့အသံထွက်မှာဖြစ်ပါတယ်။အခုဆိုရင်တော့နှစ်မျိုးတਿੱတိလေ့လာပြီးပါပြီပေါ့နော်။ပထမအမျိုးအစားတော့ n ရှာနဲ့သွားနဲ့ထီတဲ့အသံလေးပါ။ဒုတိယအမျိုးအစားကတော့ m ပါဇက်ပိတ်တဲ့အသံလေးဖြစ်ပါတယ်။အဲ့ဒီတော့နောက်ဆုံးမယ့်အမျိုးအစားကတော့ဗအသံလေးဆိုတော့ ဒါကတော့ရှာနေတော့သွားနေမထည့်တဲ့အတန်ဖြစ်ပါတယ်။အဲ့ဒါသဘောတရားကတော့ဥမာနဲ့တွဲပြီးတော့လေးလိုက်ရင်တော့ပို့ပြီးတော့နားလေမှဖြစ်ပါတယ်။သူကတော့ကလိုက်ဂလိုက်ရဲ့အရှိမအုံးရှိနေခဲ့ရင်အတန်ထွက်ပြေးရမှဖြစ်ပါတယ်။အဲ့ဒီတော့ဥမာလေးကိုကြည်ကြည့်မယ်ဆိုရင်ဒီစကလုံးလေးရဲ့အသေးဖေကတော့မျိုးမှန်ဒီထက်ပို့၍သူပြောချင်တာကတော့ကိုတွေးတိုးထားတာ แม้นสาท่าราแท้ปู่บิรอะดิสาอึกกาจี้ยะลวยเมโลเท่ดาบิเม้โกตะเกณฑ์แผ่จี้ไลเตะอะคามาป้อเนาะโกเหมอมั้นท่าเรแม้นสาท่าราแท้ปู่บิรลวยกุณีเถอะลุปงสันญูมาต้องรู้ยะบาเรอะไรอะตันถั่วจี้อะเนอ้นเนปองท่าเรดากกะกะลายเออะชิมาอ้นสวยงบาอะตันถั่วมะเล่ชาเนตวาเน မတိတဲ့အတန်ပါဥမာအဖြေဆိုရင် e နဲ့ a နဲ့ဆိုရင် an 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 ပါဇက်ဟလိုက်တဲ့ပုံစံမျိုးပေါ့နော် an ရှားနဲ့သွားနဲ့ ठी လာဆိုတော့မ ठी ပါအောင်เนาะ an guy an guy an guy အ దే ဘယ်လေးရတော့ညောမန်းဒီထက်ပိုရိပ်ဆိုတဲ့အ దే ဘယ်လေးပါနောက်ဆုံးမြဥမာလေးကိုလေ့လာကြကြအောင်နောက်ဆုံးမြဥမာလေးကခဲနဲ့ on နဲ့ပေါင်းထားတယ်အနောက်ကတော့ g khu အဲ့ရော်ဂါရဲ့အရှင်းမှာအုံးဖြစ်တဲ့အတွက်ကြောင့်ဘာအတန်လဲရှာနေတော့နဲ့မထိပ်ပါဘူး။ပါဇက်ဟပြီးတော့ရွတ်ဆိုတဲ့အတန်မျိုးပါ။ခဲနဲ့အုံးနဲ့ပေါင်းတဲ့အခါမှာခန်းဂခုជីရှုလေးလာဂျင်းဆိုတဲ့အဓိပ္ပာယ်ပါ။တဏီရရာကိုသွားရောက်ជីရှုလေးလာသည်ဆိုတဲ့အဓိပ္ပာယ်လေးဖြစ်ပါတယ်။အဲ့တော့ပြန်ပြီးနှွေးကြည့်ရမယ်ဆိုရင်အုံးနဲ့ပေါင်းတဲ့အခါမှာအတန်ထွတ်၃မျိုးထွက်လို့ရှိပါတယ်။ပထမအုံဆုံးတစ်မျိုးကတော့အန် ชานะตวานะถิไตเดอตันမျိုးပါနောက်တစ်ခါတော့ m ပါဇက်ပိတ်လိုက်တယ်အတန်ပါနောက်တစ်ခါတော့ရှာနေตวานะမထီဘဲနဲ့ဟတဲ့အတန်လေးအံအံအံအဲ့လိုမျိုးအတန်လေးဖြစ်ပါရเนาะအဲ့ဒီတော့ဦးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေ့လာပြိုးပါရလို့ထင်ပါတယ်ဒီနေ့မှာတော့ဂျပန်စာအတန်အတွက်ညီနေပတ်သက်ပြီးတော့အခုတင်မေးလိုက်တဲ့အပိုင်းကတော့နောက်ဆုံးအပိုင်းဖြစ်ပါတယ် ဓာရီမကပဲနဲ့တခြားတော့လေးလာစရာဗဟုသုတတွေထပ်ပြီးတော့သင်ပေးသားမှာဖြစ်တဲ့အတွက်ကြောင့် page ကို like and follow လုပ်ဖို့မမေ့ပါနဲ့နော် क्योवा အာရီဂါတိုကိုဆိုင်မာရှ िता မာတာနေ